မင်္ဂလာပါရှင်။လာမယ့်နိုဝင်ဘာလရှင်းနေ့မှာကျင်းပမယ့်အထွေထွေရွေးကောက်ပွဲနေ့မှာမဲပေးကြမယ့်မိဘပြည်သူတွေအနေနဲ့တစိုက်တုံထူရနေရာမှာဘယ်လိုပုံစံတွေကခိုင်လုံမဲ့ဖြစ်ပြီးတော့ဘယ်လိုပုံစံတွေကပယ်မဲ့ဖြစ်တယ်ဆိုတဲ့အကြောင်းကိုဒီတစ်ပတ်ခင်ဗျားတို့တိုင်းရဲ့ဗီဒီယိုအစီအစဉ်မှာတင်ဆက်ပေးတော့မှာဖြစ်ပါရှင်။ အခုတွေ့ရတဲ့ပုံစံတွေအတိုင်းတစိုက်တုံထုမိမယ်ဆိုရင်ခိုင်လုံမဲတွေပဲဖြစ်ပါတယ်။အခုပြထားတဲ့ပုံစံအတိုင်းတစိုက်တုံရဲ့သုံးပုံနှစ်ပုံကကိုစလေလောင်းတအူးရဲ့ဇရာကွက်ထဲကိုကြောက်ရောက်သွားမယ်ဆိုရင်လည်းဒါဟာခိုင်လုံမဲဖြစ်ပါတယ်။ ဇိုက်တုံးကိုတကြိမ်နဲ့အထက်ရိုက်နှိပ်ထားပြီးမဲ့ကိုစလေလောင်းတအူးကိုသာဆန္ဒပြုထားတဲ့မဲလို့ထင်ရှားမယ်ဆိုရင်လည်းဒါဟာခိုင်လုံမဲဖြစ်ပါတယ်။မဲလက်မှတ်တွေမှာအခုတွေ့ရတဲ့ပုံစံတွေအတိုင်းအစွန်အထင်အမှတ်အသားနဲ့ကိုစလေလောင်းတအူးအထက်ဆန္ဒပြုထားတဲ့မဲတွေဟာပယ်မဲဖြစ်သွားမှာဖြစ်ပါတယ်။စုပ်ပြဲနေတဲ့မဲလက်မှတ်မဲယုံမှုရဲ့လက်မှတ်မပါတဲ့ မဲလက်မှတ်တွေနဲ့လုံးဝဆန္ဒပြုထားခြင်းမရှိတဲ့မဲလက်မှတ်တွေကလည်းပယ်မဲဖြစ်သွားပါလား။အခုတွေ့ရတဲ့ပုံစံအတိုင်းကိုစလေလောင်းတအူးကိုတစိုက်တုံးနှစ်ကြိမ်ထုမိပြီးတော့တစိုက်တုံးတစ်ခုကအခြားကိုစလေလောင်းတအူးရဲ့အကွက်ထဲကိုသုံးပုံနှစ်ပုံကြောက်ရောက်သွားမယ်ဆိုလို့ရှိရင်လည်းဒါဟာပယ်မဲဖြစ်သွားပါလား။ နောက်ဆုံးပုံစံလေးကတော့ဘသူ့ကိုဆန္ဒပြုထားတယ်ဆိုတာဖုန်းခါရခက်တဲ့မင်းနဲ့ဆန္ဒပြုရမယ့်အကွက်တွေရဲ့အပြင်ဘက်ကိုစိတ်တုံထုမိမယ်ဆိုရင်ဒါဟာပယ်မယ်လို့ဖြစ်သွားမှာပါ။ကံရီတိုင်းရဲ့ဗီဒီယိုအစီအစဉ်ကိုကြည့်ရှုပေးကြတဲ့မိဘပြည်သူများအားလုံးကိုကျေးဇူးတင်ပါတယ်။လာမယ့်အစီအစဉ်တွေမှာလည်းဆက်လက်ပြီးဆောင်ရွက်ကြည့်ရှုပေးဖို့ဖိတ်ခေါ်ပါတယ်။